ားလုံးဝမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သားတွေအားလုံးမင်္ဂလာပါဆိုတော့အခုကျွန်တော်တို့ England Premier League ကလာမယ့် August 16ရက်နေ့မှာစမယ်16ရက်နေ့က Manchester United နဲ့ Fulham ပွဲစမယ်အဲ့မတိုင်ခင်မှာကျွန်တော် Community တိုင်းလူပွဲဖြစ် Manchester United နဲ့ Manchester City က Wembley ကွင်းမှာယာသီကြိုတိုင်းလူပွဲရှိတယ်ဆိုတော့ကျွန်တော်ဘောလုံးယာသီအသစ်ပြန်စပြီဆိုရင်ဒါအမှန်တိုင်းပြောရင်တော့ဘသူချန်ပီယံဖြစ်နိုင်လေပါညာနဲ့စိတ်ဝင်စားတဲ့အချိန်မှာအခုလောလောဆယ်အနေထားရတော့ဘသူချန်ပီယံဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်အမြင်တော့အခုလောလောဆယ်မှာဒါကျွန်တော်တို့ပရီးမီးယားလိဘောလေပရီးမီးယားလိမှာတော့မန်စီးတီးကိုကျော်ဖို့တော့ခက်တယ်ဆိုတော့ question ကမန်ချက်စတာစီးတီးကိုကျော်နိုင်မယ့်အသင်းတွေရှိလားမန်စီးတီးကိုအမှန်တိုင်းပြောရင်အခုလက်ရှိ transfer so far ပေါ့လေအခုကျွန်တော်တို့အခုလက်ရှိမှာပူကီဒီရဲ့ favorite ပေါ့လေပရီးမီးယားလိမှာချန်ပီယံပဲအသင်းဖြစ်နိုင်လေလာလီဂါမှာပေသင်းချန်ပီယံဖြစ်နိုင်လေစီးရီးမှာချန်ပီယံပေသင်းဖြစ်နိုင်လေလက်ရှိ squad in အားရဲ့လက်ရှိရရှိထားပြီးတော့အခြေအနေတွေကိုတွက်ပြီးတော့သူတို့ပေါ်ပြထားတဲ့ report တခုရှိတယ်။အဲ့ထဲမှာ Premier League အမပေးချန်ပီယံဖြစ်ဖို့အတွက် Manchester City ကိုထိတ်ဆုံးမှရေပန်းစားဆုံးပေးထားပြီးတော့ City ကပဲ9နှစ်ဆက်ချန်ပီယံဖြစ်ပါဖို့လေဆိုတော့အခုလောလောဆယ်အနေထားရပြင်ဆင်ထားတဲ့ပြင်ဆင်မှုတွေကိုကြည့်မယ်ဆိုရင်Man City ကအခု Savio တယောက်ကိုပဲခေါ်ထားပေးမယ်။သူတို့ရှေ့ထွက်သွားတာဆိုလို့ Leon Delatt တို့ Dwyer တို့ဒီလိုကစားမတွေပဲထွက်သွားတာ။ City ရဲ့ major departure တယောက်မှမရှိဘူး။အဲ့ဒီမှာ Cancelo တော့ပြန်ရောက်နေတယ်။ထားပါတော့ Cancelo လည်းထွက်မယ်။ဆိုတော့မနေ့ကအသင်းမှာ Okay De Bruyne နဲ့ Cole Halla တွေထွက်နေတယ်။ City ကတော့စက်ထိန်ထားမယ်ဆိုသည့်တိုင်းအောင် De Bruyne ထွက်သွားရင်တော့မှ City ကပြဿနာမရှိဘူး။ Phil Foden ကိုအထည်ထည့်ထားတော့ Danny Olmo ကိုဝယ်တာတော့အခုကသူတို့ကညတော်မှာ Savio ကိုခေါ်လိုက်တော့ Bernardo Silva ကိုသူတို့အထည်ထည့်ပြီ Bernardo Silva နဲ့ Kovacic ရှိတယ်မိနစ်ကဆိုတောင်းလျှောက်အားကိုးရတယ် Silva ရှိမယ် Kovacic ရှိမယ် Matthias Nunes တို့ Kevin Phillips တို့လည်းကြံသေးတယ်အဲ့ဒါကိုမှ Phil Foden လည်းအထည်ဝင်မဲ့အချိန်မှာ Pepe Chan က Doku နဲ့ Grealish ပြီး Oscar Bo ရှိမယ်ညာဘက်ခြမ်းက Savio ရှိမယ်လိုအပ်ရင် Bernardo သွားကစားမယ် Foden ကစားမယ် City ကလိုအပ်စရာတွေဘာမှမရှိဘူးတော်တော်တောင့်တင်းပြီးသားအသင်းပဲတခုပဲကိုသမား Edison ထွက်မလားမထွက်လားအခုကျွန်တော်တို့ဗျာ City ဘက်ကဆိုအခုက Sergio Gomez တို့ Delap တို့ Dwyer တို့ဒီလိုကစားမတွေကိုရောင်းတာတော့ City ကတန်း90လောက်ရတယ်ဆိုတော့သူတို့ငွေရှာတာလည်းတော်တော်လေးတော်တယ်အခု Cancel လို့တော့မထွက်သေးဘူးဆိုတော့ Manchester City ရဲ့ next signing ကဘာဖြစ်မှမသိပါပဲ Dani Olmo လို့ကစားမမျိုးရောက်ပိုကောင်းနိုင်တယ်ကျွန်တော်ထင်တော့ Guardiola ရဲ့နောက်ဆုံးနဲ့မှာ Guardiolaလာလုတ်ပြအောင်မထင်နဲ့အမှန်တမ်းပြောရင်အာစနယ်အသင်းတို့အခုလက်ရှိမှာသူ့ကို challenge လုပ်မှာတော့အဓိကတော့အာစနယ်ပေါ့လေလီဗာပူးကလည်းနီးပြတဲ့နဲ့ဘာမှမသိဘူးမန်စီးတီးကတော့အခုလောလောဆယ်မှာအော့ဆုံ favorite အနေနဲ့ဘူဆဲဖို့အတွက် Premier League title race မှာ champion ဖြစ်ဖို့50နှစ်ရာခိုင်နှုန်းထိပေးထားတယ်တရားရာခိုင်နှုန်းမှာ50နှစ်ပေးထားတယ်ဒုတိယနေရာမှာ Mikel Arteta ရဲ့အာစနယ်ကိုသူတို့က30ရာခိုင်နှုန်းထိပေးထားတယ်အာထီတာကိုပေးထားတဲ့အချက်ကမနစ်ကအသင်းကတော်တော်လေး close ဖြစ်လာပြီ City နဲ့ရှစ်တနစ်က City ကို pressure ပေးတယ်ဒါပေမဲ့ City ကနောက်ပိုင်းမှာဖြတ်သွားတယ်ဒါပေမဲ့ပြီးခဲ့တဲ့နှစ်ကတော့ City နဲ့တကယ်ကိုထိုးတူတူ fight ခဲ့ရတဲ့အခြေအနေရှိလာတယ်တကယ်တော့ Arsenal ကနောက်ပိုင်းကျန်တဲ့12ပွဲမှာတပွဲပဲရှုံးတယ်ဒါပေမဲ့အဲ့ဒါက City ကအဲ့ပွဲတွေအကုန်လုံးနိုင်သွားလို့သူတို့ champion ဖြစ်သွားတယ်ဆိုတော့ဒီခါလေးကျတော့လေအမတန်ခက်ခဲတဲ့အတွက်ကြောင့်အာထီတာအသင်းကအခု Ricardo Calafiori ကိုသူတို့ခေါ်လိုက်ပြီတိုက်စစ်မှုမရရင်တော့ Arsenal ကအရင်ပြဿနာမရှိဘူးမနစ်ကလူစင်းမှာကွန်းလက်တယောက်လောက်ထပ်ပြေးနိုင်ခြင်းပဲရှိပေမဲ့လက်ရှိမနစ်ကလူစင်းတွေကတောင့်တင်းပြီးသားခံစစ်ပိုင်းမှာနောက်ထပ်အရေးသွေးရှိတဲ့ခံစစ်ရောနောက် Julian Timber လည်းပြန်ကစားပြီဆိုတော့ကစားမနှစ်ယောက်ရောက်တဲ့သဘောဗျာ Calafiori ရောက်လာတဲ့အချိန်မှာ Timber ထည့်ရောက်တော့အဲ့ခံစစ်ကပိုတောင့်လာတဲ့အချိန်မှာကျွန်တော်တို့အခုတောင်မန်ကြီးကပြဿနာမရှိပါပဲသူတို့ကွင်းလေတယောက်လောက်ထပ်ပြေးနိုင်ပြီဒါပေမဲ့အခုလောလောဆယ်မှာအာစနယ်ကိုသူတို့က second favorite 30ရာခိုင်နှုန်းထိဖေးထားတယ်အာစနယ်သင်းကတော့အထက်ထားကတော့တကယ် proper center back တွေနဲ့ပဲအသင်းရဲ့ခံစစ်ပိုင်းကိုပြင်ဆင်နေပြီးတော့လာမယ့်ရာသီမှာတော့ပိုကောင်းတဲ့ type ဖြစ်နိုင်တဲ့ခြေစွမ်းမျိုးအထူးသဖြင့်မနေ့က Bayern နဲ့ Champions League နှစ်ပွဲနဲ့ကြားထဲမှာ Villa ပွဲရှိလိုက်တာမှာ Arsenal struggle ဖြစ်သွားတယ်အဲ့၃ပွဲကပဲ title race နဲ့ဖလားနှလုံးစလုံးကိုအဆုံးဖြတ်ပေးသွားတာဒါပေမဲ့သူတို့30ရာခိုင်နှုန်းထိဒုတိယနေရာမှာပေးထားတယ်တတိယနေရာမှာတော့ Liverpool ကို17ရာခိုင်နှုန်းထိပေးထားတယ်အာနီစော့လက်ထက်မှာကျွန်တော်ပြောဖို့အရန်ခတ်တယ်အရန်လည်းကောင်းသွားနိုင်တယ်လို့အရန်လည်းဆိုးသွားနိုင်တယ် legendary နီးပြကြီး Jurgen Klopp လို့နီးပြနေရာမှာအစားထိုးရတာဖြစ်တဲ့အတွက်ခံမိုင်းရခတ်ပေမဲ့အာနီစော့နေရာမှာအခုလောလောဆယ်မှာ Liverpool အသေးနဲ့ပတ်သက်လို့ကျွန်တော်ဘာမှမသိသေးဘူးပိုဆိုတာလေဘာဘူးကတခြားသင်းနေရာမှာတယောက်စနှစ်ယောက်စခေါ်တာတွေရှိတဲ့ချိန်မှာလေဘာဘူးကဘာမှမခေါ်ဘူးတီယာဂိုနားသွားတယ်ဂျိုမာတစ်ထွက်သွားတယ်အက်ဒရီယန်ထွက်သွားတယ်ဒီကစားမတွေကအဓိကကစားမတွေမဟုတ်ဘူးလေဘာဘူးကဒီနာအားသာချက်ကဖာဗီယိုကာဗာယိုပြန်ရောက်လာတယ်နောက်ကွင်းလေကဘတ်ဂျက်စတစ်ပြန်ကောက်လာပြီဆိုတော့ဒါကတော့အားသာချက်ဒါပေမဲ့ကစားမခေါ်ထားတာချင်းမရှိတဲ့အတွက်ကြောင့်အာနီဆော့ကိုပြောဖို့ခက်တယ်လေဘာဘူးက transfer ကိုလုတ်တော့လုတ်လိမ့်မယ်
ဘယ်ချိန်ထားလို့လဲကျွန်တော်တို့စောင့်ကြည့်ရမှာဖြစ်မယ်လီဗာပူးကိုပရီးမီးယားလိမပေးချန်ပီယံဖြစ်ဖို့၁၁ရာခိုင်နှုန်းပေးထားတယ်မန်စီးတီးက42အာဆင်နယ်က30လီဗာပူးက71ပေးပြီးတော့ဒီနေရာမှာ Chelsea ကို4ရာခိုင်နှုန်းနဲ့သတုဒ္ဓနေရာမှာပေးထားတယ် Chelsea ကတော့အခု Enzo Maresca နဲ့အတူပြောင်းလဲပြင်ဆင်မှုတွေအများကြီးလုပ်ထားတယ်မနေ့ကအမှန်တိုင်းပြောရင်ယာစီပိတ် run ကတော်တော်လေးကောင်းတာမှန်တယ်အဲ့ရာဒီပိတ် run ကောင်းတာမှန်သည့်တိုင်အောင် Chelsea အသင်းကပိုချက်တီနိုကိုထုတ်ပြီးတော့အခု Leicester City ရဲ့နီးပြသူတို့လည်းဒီတိုင်းပဲဘာမှန်းပြောလို့မရအောင်အသင်းရဲ့ leadership ဖြစ်တဲ့တရားကို Silva ထွက်သွားပြီအဲ့ဒါကိုမှပိုချက်တီနိုနဲ့ငြိမ်နေတဲ့အသင်းကနေပိုချက်တီနိုကထုတ်ပြီးတော့ Enzo Maresca ခေါ်ထားတယ်ဒီနေရာမှာ Chelsea ကယူရိုပြိုင်ပွဲမဆခင်မှာ transfer မှာခက်သွက်သွက်လှုပ်ရှားထားတယ်ဒါပေမဲ့ကျွန်တော်တို့ Chelsea လိုချင်တဲ့quality ကစားမတွေတော့မဟုတ်သေးဘူးဒါပေမဲ့လေ Chelsea သင်းကအဖွင့်ပွဲမှာ Man City နဲ့စားတွေ့ရမယ့်အချိန်မှာသူတို့ဥချိုးမသွားအောင်လို့သူတို့လုပ်မယ့်အချိန်တစ်ဖက်က Enzo Maresca နဲ့ပတ်သက်လို့ Chelsea ဟာမနစ်ကတည်းကတော်တော်လေးတည်ငြိမ်လာတဲ့အတွက်ပိုကောင်းလာနိုင်မယ်လို့သူတို့ယုံကြည်ပြီးတော့400ခန်းနှုန်းနဲ့ပေးထားပြီးတော့အဆင့်လေးမှာပေးပြီးတော့သူ့အောက်မှာတော့ Manchester United အသင်းပါသူ့ကိုလည်း400ခန်းနှုန်းနဲ့အဆင့်5မှာပေးထားတယ်ဆိုတော့ Man United ကိုကြတော့သူတို့ကမနေ့ကအမဘေးစရာကိုပဲတွက်ပြီးတော့မှ Chelsea အောက်ကိုသူတို့ပို့ထားတဲ့ချိန်မှာဒီနေရာမှာ Manchester United ကတော့အခုလက်ရှိ Eric Ten Hag ကိုနှစ်နှစ်ဆက်စုချုပ်ထားတယ်ချုပ်ထားတဲ့အတယောက်လည်း Eric Ten Hag အတွက် Lenny Yoro ကိုခေါ်ပေးတယ် Joshua Zirkzee ကိုသူတို့ခေါ်ယူပေးပြီးတော့အခုလောလောဆယ်မှာ United ကတိုက်စစ်ပိုင်းက Zirkzee ကိုသုံးမလား Hoyland ကိုပဲသုံးမလား Sancho ကိုသူတို့ပြန်ခေါ်လိုက်ပြီ Sancho ပြန်ကစားမယ်အမတ်တရားလို့ရှိတယ် Palace ဘာမှမသိသေးတိုင်အောင် Pepe Chan မှာ Rashford ရှိတယ် Garnacho ညာသွားလို့ရတယ်ဘူနိုကွင်းလည်းမှာရှိမယ်ကိုဘီမိုင်းနူးနဲ့သူတို့မန်ဝဲဥကာဒီကလည်းသူတို့ရနိုင်ပွဲရှိတယ်တကယ်လို့ဥကာဒီပါထပ်ရပြီဆိုရင်ယူနိုက်တက်ကတော်တော်လေးကောင်းသွားပြီအဲ့ချိန်မှာခန်စစ်ကလီဆန်ဒိုမာတီနက်စ်နဲ့လန်ဒီယိုရိုရဲ့ဘယ်ဘက်ချမ်းကလူရှော့ညာဘက်ချမ်းကဒက်လော့ကိုသမားအိုနာနာဆိုယူနိုက်တက်ရဲ့လူစင်ကတော်တော်လေးကောင်းတယ်ထွက်သွားတဲ့တဲမှာအန်တိုနီမော်ရှယ်ထွက်တယ်ပြီးတော့မှရာဖီယယ်ဗရန်ထွက်တယ်အမ်ရာဘတ်ကိုပြန်လွှတ်လိုက်ပြီးကက်ဆမီရိုတို့အယ်ရီဆင်တို့တချို့ကစားမတွေကိုသူတို့ထုတ်ဖို့ရှိပေမယ့်ယူနိုက်တက်ကတောင့်တင်းတဲ့အသင်းထဲမှာပါတယ်ဒါပေမဲ့သူ့ကိုပိုဆွဲဖို့ရေပန်းစားဆုံးမှာအဆင့်5ပေါ့ဗျာမန်စီးတီးကို42ရာခိုင်နှုန်းနဲ့ထိဆုံးမှာပေးထားတယ်အာဆင်နယ်ကို30ရာခိုင်နှုန်းနဲ့ဒုတိယနေရာမှာပေးပြီးတော့လီဗာပူးကို71ရာခိုင်နှုန်းနဲ့တတိယမှာပေးပြီးတော့ချဲလ်စီနဲ့ယူနိုက်တက်ကတော့အဆင့်4နဲ့အဆင့်5ကို400ခန်းလုံးစီတယ်ရှိတာဗောလေချက်စီကိုအဆင့်လေးပေးပြီးတော့ယူနိုက်တက်ကို9ပေးတယ်ထော်တန်ကိုတော့သူတို့ကအခုလောလောဆယ်မှာပါစနစ်တက်တက်မပေးဘူးချန်ပီယံမဖြစ်နိုင်ဘူးလို့သူတို့သုံးသပ်ထားတယ်ထော်တန်ရဲ့အက်စတန်ဗီလာရဲ့ဒီသင်းတွေကတော့အောက်ဆိုက်တာတဲ့မှာချန်ပီယံလိဝင်ခွင့်ကိုပဲဥတီနိုင်တယ်ဗောလေတကယ်ပဲမန်ချက်စတာစီးတီးချန်ပီယံထပ်ဖြစ်အောင်မလားဒီချိန်နာချန်ပီယံဖြစ်9နှစ်ဆက်တိုက်ပရီးမီးယားလိမှာက3နှစ်ဆက်တိုက်တောင်မှမလွယ်ဘူးကို City က၄နှစ်ဆက်တိုက်ယူပြတဲ့အချိန်မှာဒီချိန်မှာရော City ပဲ၅နှစ်ဆက်နောက်တစ်ခုကပြောဖို့ခက်တယ်ဗျ Guardiola ရဲ့နောက်ဆုံးနှစ်ဆိုတော့ခက်တယ်ဒီလို Guardiola ကဒီရာသီပြီးရင် City ကထွက်တော့မယ်ဆိုရင်သိကြတယ်အမှတ်ပေးချန်ပီယံဖောင်ဝင်တစ်ခုခုကိုသူယူပြီးထွက်သွားမှာဆိုတော့ဘာမှမသိဘူးဆိုတော့တကယ်ပဲ Premier League က Man City ၅နှစ်ဆက်ချန်ပီယံဖြစ်မှာလားတခြားအသင်းတွေမ challenge မလုပ်နိုင်တော့ဘူးလား Arsenal ကဒီချိန်မှာသူ့အတွက်၃ချိန်ပြောင်း try နဲ့အခွင့်အရေးကိုအကောင်းဆုံးသုံးချမလားလီဗာပူးလည်းပြန်လာပလား Chelsea တို့ Man United တို့ရဲ့တိုးတက်မှုကဘယ်လောက်ရှိမလဲ Man City ကို challenge လုပ်နိုင်တဲ့အခြေအနေရှိမှာဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်